ိုင်ငံတကာပညာရေးခွင့်လန်းနေရှာအောင်ပြင်ဆင်ပေးနိုင်ပါတယ်။ Dulwich College ကျောင်းသားကျောင်းသူတွေဟာနိုင်ငံတကာတက္ကသိုလ်တွေမှာဝင်ရောက်ပညာသင်ခွင့်ရတဲ့မှတ်တမ်းတွေများစွာရှိပါတယ်။ရေတံမူးတွေမှာတောက်သုံးဖို့မသင့်တဲ့ယောဂါပိုးတစ်မျိုးကိုတွေးရှိတာကြောင့်ထုတ်လုပ်ရောင်းချခွင့်ကို6လပိတ်ပင်ခဲ့ပေမဲ့လမ်းနာမှုမရှိတဲ့ကောင်းတဲ့ရေတံလုပ်ငန်းကို ARIDA နေသားကြီးအစိုးရအဖွဲ့ကတရားစွဲဆိုသွားမယ်လို့သိရပါဗျ။အဲဒီရေတံလုပ်ငန်းဟာပဒေမျိုးမှာထုတ်လုပ်ပြီး ARIDA နေသားကြီးအတွင်ဖြန့်ပြီးရောင်းချနေတာဖြစ်ပါတယ်။အဲဒီရေတံမူးတွေထဲမှာတောက်သုံးဖို့မသင့်တဲ့ Coliform ယောဂါပိုးတစ်မျိုးကိုတွေးရှိရတာကြောင့်သက်ဆိုင်ရာကထုတ်လုပ်ရောင်းချခွင့်ကို6လရာကြီးပိတ်ပင်ခဲ့ပါဗျ။ဒါပေမဲ့လည်းလုပ်ငန်းအနေနဲ့လိုင်းနာခြင်းမရှိဘဲဆက်လက်ရောင်းချမှုတွေပြည်လုံးနေတဲ့အတွက်ကောင်းတဲ့ရေတံလုပ်ငန်းကို ARIDA နေသားကြီးအစိုးရကတရားစွဲဆိုမှုတွေပြုလုပ်မှာဖြစ်တယ်လို့ ARIDA နေသားကြီးအစိုးရအဖွဲ့ဝင်လူမှုရေးဝန်ကြီးဒေါက်တာလှမြတ်သွေးကဇွန်လ22ရက်နေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ပြီးအခုလိုပြောကြားခဲ့ပါတယ်ခွင့်ပြုချက်ရတယ်လို့ထင်တာပါတကယ်ကတော့ဒီရေတံဆက်ယုံကို extension လုပ်တဲ့ extension ပေးတဲ့နှစ်နှစ်တက်တန်းတိုးတဲ့စာရတာဖြစ်ပါတယ်နောက်တစ်ချက်ကတော့သူတို့ကိုယ်တိုင်ကနေပြီးတော့ random ပေါ့သက်ဆိုင်ရာဦးစီးဌာနကနေပြီး random ကောက်ပြီးတော့ယူပြီးတော့မှဖြစ်တဲ့ရှင်ရဲ့ reset ထက်သူတို့ကိုယ်တိုင်ကနေပြီးတော့ဒီဟိုနေပြီးတော့ကိုစစ်ဆေးခိုင်းတဲ့ reset ကိုအတူတူပဲဆိုတာကိုသူတို့ကိုယ်တိုင်သိရဖြစ်ပါတယ်ကမ္ဘာကနေနေ့ကအဆုံးဖြတ်ပါတယ်အဲပထမဆုံးကတော့ကျမတို့ကနေပြီးတော့သူတို့ရဲ့စင်ကျင်နိုင်အောင်ကျမတို့ကနေပြီးတော့ဒီလိုက်နာဖို့ကျမတို့နောက်ဆုံးထုတ်ထားတဲ့အဲညှဉ်းချချက်ပေါ်မှာလိုင်းနာမှုရှိဖို့တပတ်အတွင်းကိုအာလက်ရှိဖြန့်ထားတဲ့ဈေးကွက်တက်မှာဖြန့်ထားတဲ့ရှင်ရင်းနဲ့ဆက်လက်ပြီးဖြန့်ပြမှုမပြုဖို့ကိုကျမတို့အချိန်တတိပေးစာထပ်မှာပါအဲတပတ်အတွင်းမှာလိုင်းနာမှုရှိဘူးဆိုရင်အတတိပေးစာပေးပြီးတဲ့ပို့ပြီးတဲ့တပတ်အတွင်းမှာကျမတို့ကနေပြီးတော့တရားစွဲဆိုသွားမှာဖြစ်ပါတယ်တောက်သုံးမှုမသင့်တဲ့ယောဂါပိုးတွေးရှိရမှုကြောင့်ကောင်းတဲ့ရေတန်းဆက်ယုံမှာဆက်လက်ထုတ်လုပ်ရောင်းချခွင့်ကို6လယာယီရန်နာပြီးနောက်ဆက်ယုံကိုပြန်လည်ပြင်ဆင်မှုတွေပြုလုပ်ဖို့အချိန်ချင်းညွှန်ကြားခဲ့ပေမဲ့ဆက်ယုံဘက်ကလိုင်းနာမှုမရှိဘဲရေတန်းတွေကိုဆက်လက်ထုတ်လုပ်ရောင်းချနေမှုကြောင့်တိုင်းဒေသကြီးအစိုးရအဖွဲ့အစည်းအဝေးဆုံးဖြတ်ချက်အရတရားစွဲဆိုဖို့လှုံ့ဆော်ရတာဖြစ်တယ်လို့သိရပါဗျာ။ဒီက2016ဩဂတ်စ်လမှာပဲကနေပြီးတော့တိုင်း FTA ရနေပြီးတော့အဲကျမတို့တိုင်းစနေစင်တင်တာရှိပါတယ်။အဲကျမတို့ဒီကောင်းတဲ့နဲ့ပတ်သက်ပြီးတော့ကျမတို့၃ချိန်ရောက်ကွန်ပျူတာမှာဆွေးနွေးပြပါတယ်။အဓိကကတော့ဖြန့်ဖြူးတဲ့ခြေတွေကတောက်သုံးရက်အတွက်တင့်တော်တဲ့အဆင့်အထိမရောက်ဘူးပေါ့။ခြေပေးမနေဘူးဆိုတဲ့အတွက်ကြောင့်မလို့အာကျမတို့တိုင်းနေပြီးတော့ကနေပြီးတော့အာ FTA ကနေပြီးတော့အာ6လလောက်ဆက်ရုံ6လလောက်ပိတ်ပါအဆင့်ပြန်တိုးပါအာခြေကိုလည်းစန့်စင်တဲ့ဒီတောက်သုံးရက်အတွက်ဟိုတတ်မှတ်ထားတဲ့အဆင့်အမြောင်ဆောင်ရပါဆိုတော့အပေါ်မှာညှဉ်းချချက်အပေါ်မှာအတိုင်း FTA ညှဉ်းချချက်အပေါ်မှာလိုင်းနာမှုမရှိတဲ့တစ်ပိုင်းမှာဒုတိယချက်အနေနဲ့ကတော့ကျမတို့ဒီလိုပိတ်သိမ်းဒီတောက်တုံးရေကအဆင့်မီတယ်လို့မရောမချင်းကျမတို့ကလေကြောဖြန့်ပြွင့်မပေးပါဘူးလို့ကျမတို့တိုင်းဒေသကြီးအစိုးရရဲ့ညှဉ်းချချက်ကိုမလိုက်နာတဲ့အတွက်ကြောင့်တိုင်းဒေသကြီးအစိုးရကနေပြီးတော့အာကျမတို့တရားစွဲဖို့စီစဉ်တာဖြစ်ပါတယ်အဲ့ဒါအပိုင်းနှစ်ပိုင်းမှာတိုင်းဒေသကြီးဆိုရရဲ့အမင်းနဲ့ညှဉ်းချချက်ကိုမလိုက်နိုင်တဲ့အပိုင်းတစ်ပိုင်းအဒုတိယချက်ကတော့ IFD နောက်ပြီးတော့နေပြည်တော်ကနေပဟိုကနေပြီးတော့အစားအသောက်နဲ့ဆေးဝါးရဲ့ဘူးဦးကြီးဌာနရဲ့ညှဉ်းချချက်ပေါ်မှာမလိုက်နိုင်တဲ့အတွက်ကြောင့်နှစ်ပိုင်းဖက်ပြီးတော့တရားစွဲမှာဖြစ်ပါတယ်အခုလိုတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့စီစဉ်မှုအခြေအနေနဲ့ပတ်သက်ပြီးကောင်းတဲ့ရေတပ်လုပ်ငန်းပိုင်ရှင်ဦးခင်ဆွေထံ11 Media မှဆက်သွယ်မေးမြန်းခဲ့ရာတဦးတယောက်ချင်းကိုဖြေကြားပေးဖို့အဆင်မပြေပဲအားလုံးကိုစူးစီးရှင်းလင်းပြောကြားနိုင်ဖို့စီစဉ်ဆောင်ရွက်လျက်ရှိကြောင်းပြန်လည်ဖြေကြားခဲ့ပါတယ်။ကောင်းတဲ့ရေတပ်လုပ်ငန်းမှပသိမ်း၊တာပေါင်းငွေဆောင်ချောင်းသာလက်ပွတ်တာကန်ကြီးတော့မြောင်းမြအစရှိတဲ့ဒေသတွေကို20လီတာရေတံဘူးကြီးပေါင်း4000ခန့်၄င်းစဉ်ဖြန့်ဖြူးနေတဲ့လုပ်ငန်းတစ်ခုဖြစ်တယ်လို့သိရပါဗျ။